ပူဇော်အောင်ဆန်းအပါဝင်အာဇာနည်ခေါင်းဆောင်ကြီးများဟာတိုင်းပြည်လွတ်လပ်ရေးရအောင်ကြိုးပမ်းနေစဉ်မှာကြာဆုံးခဲ့ရတာဖြစ်ပါတယ်။အာဇာနည်ခေါင်းဆောင်ကြီးများကြာဆုံးမှုဟာနိုင်ငံအတွက်အစားထိုးမရတဲ့ဆုံးရှုံးမှုပဲဖြစ်ပါတယ်။ဒီနေ့အခါသမယမှာမြန်မာနိုင်ငံလွတ်လပ်ရေးရအောင်အသက်ဆုံးကြိုးပမ်းခဲ့တဲ့အာဇာနည်ခေါင်းဆောင်ပူဇော်အောင်ဆန်းမကြာဆုံးမီ6ရက်အလိုထောင်960ခုနှ
ကျွန်တော်တို့ဒီတိုင်းပြည်ကိုကျင်းညာထားတဲ့တိုင်တစ်နှစ်အတွင်းလုံးဝလွတ်လပ်ရေးကိုကျွန်တော်တို့ဆုံးဖြတ်ခဲ့။ဟုတ်လား။ဒီလုံးဝလွတ်လပ်ရေးကိုအဲဆုံးဖြတ်ပြီးတဲ့နောက်ကျွန်တော်တို့ဒီတိုင်းပြည်ကိုကျင်းညာထားတဲ့တိုင်တစ်နှစ်အတွင်းလုံးဝလွတ်လပ်ရေးရအောင်လုပ်မယ်ဆိုတာလည်းပဲကျွန်တော်တို့လုပ်နေရ။အဲ့တော့ကျိုးစားမယ်ဆိုပြီးကျွန်တော်တို့လုပ်။ဒီလိုလုပ်နေတဲ့အ
ကျွန်တော်တို့လွတ်လာရေးကိုရအောင်ရှာတဲ့နေရာမှာပြည်တွေကဘာပြုတ်ထုတ်ဖို့အပြစ်တင်နေရတာလဲဟုတ်လားကျွန်တော်တို့ပမာပြည်မှာပေါ်ခဲ့တဲ့နိုင်ငံရေးဖွဲ့တွေကျွန်တော်တို့ပမာပြည်မှာပေါ်ခဲ့တဲ့နိုင်ငံရေးခေါင်းဆောင်တွေအားလုံးကိုတယောက်စီတယောက်စီခင်ဗျားတို့စိတ်ကူးတယ်မဲ့စင်ပြီးတော့ကဘာတိကစင်ပြီးစဉ်းစားကြည့်သမ်းပါဟုတ်လားဘယ်လိုလူသားတွေလဲဘယ်လိုအဖွဲ့လဲဆိုတာခင်ဗျ
ကျွန်တော်တို့အရင်တကားတုန်းကတွေ့ခဲ့တာဟိုဒါဂျပန်ဖြစ်တုန်းကဂျပန်ဖြစ်ဗမာလူလာရေးပါခင်ဗျားသူစီဗမာလူလာရေးတုန်းကအဲ့ဒီတုန်းကဆိုလို့ရှိရင်ခင်ဗျားတို့စိတ်ချမ်းမဲ့လူလာရေးရတော့မဲဆိုလို့ရှိရင်ဟုတ်လားစိတ်ကူးကလည်းစိတ်ကူးကြလဲဆိုရင်ဗတိသာပင်ကြီးချက်ချင်းပေါက်လာတော့မလို့နေချင်းညာချင်းပေါက်လာတော့မလို့ခင်ဗျားတို့အဲကျင်းကြတဲ့လူတွေများရတယ်ဟုတ်လားတချို့ကလည်းပဲအာလူလာ
ตั้งมีตะบีลงอ่ะอโจ้กูไม่ตีไก่ผู้ตะจ้าหลู่ด้วยอโจ้กูไม่ตีไก่ผู้ส่วนเนี่ยเค้าเนี่ยลุ่นๆลั่นๆลุ่นหน่อยเนี่ยอาชีพนี่ใช่อ่ะโดนๆแล้วเป้ตูเนี่ยนังกาเนี่ยลุ่นๆเยอะกูตั้วหนองเสร็จเนี่ยลุ่นๆเยอะลุ่นๆเยอะกูบ่ล่ะไอ้เนี่ยก็บาแล้วส่วนไลเซนส์ก่อนล่ะถ้ายังกำมุยังกำมุเนี่ยผิดพี่รอลุ่นๆเยอะสุดะใบ้เป้ฮะซีเมกั้นเนี่ยตะบอมยุบซีเนี่ยกั้นเนี่ยตะบอมยุบด
ना ये सुरागो चनारो जारे कामे नाले मगा मरो टाइम बिया पोपी सी कंसी बो लोडे हला लुला ये या अंगले मरो टाइम बिया लुला ये या अंगले बे सी कंसी जीने लोगा मे ऐनी लो आपने सी कं नबोरी नाले भी अलो सीने कं अलो लोटा मा लुला ये सुरागो कम्यारो तके या हला ये ना बिया ना का ये लुला ये जारे कामे लुला ये जारे कुएं ये रे या लुला ये जारे कामे कम्यारो कुएं ये रे पो या डाले ना शी कुएं ये रे पो या डलो बे टाऊन रे माले पो लाले में ऐलो टाऊन ने पो लाले में ले सोये जी टाइम भी गो इंग्लिश का ऊचों ने कारुंगा जी माँ भी गो कागो बो टाऊंगा इंग्लिश सुया टाऊन ना जीते तो ना ले जी माँ भी गो चोटो लुला ये जारे कामे चोटो बमा डुएगा डाले बमा भी गो कागो में टाऊंगा अधि� ये नोंगा लोग कन्यारो इसलिए नीलो मच्छी नहीं नों जो तो टाइम भी सुया लोटे लुड़िया टाइम भी कागुए बोटे हमारे में सितारे नैने रे सुनोचिए हमारे टाइम ला ये याते लुमनम्या जान मारे लुमनम्या सिमु मच्छा मन्ने या सुड़िया अच्छे ऊपरे ने निचिरा सिते में ठेया लुगे ला ऐरानुरे लोटान लोवाले ला न ขณะใต้ชิ้นใต้ชิ้นมาใต้ชิ้นมาใต้ชิ้นเอ้าဝင်ได้ล่ะเอ้าขณะตาวนมั้ยกันลุ่นละเยยะเรกะพิ่แม่ตาวนမျိုးပဲลุ่นละเยยะเรกะพิ่แม่ตาวนမျိုးပဲเอริไอ้ใต้มั้ยจนเราดีใต้นี่กูลุ่นละเตะค้ามั้ยกะพิ่ชินน่ะดิบ่แม่บีพี่တော့ခင်ဗျားတို့အလုံးမလုံးပဲတော့ဖြစ်မှာမဟုတ်ဘူးဆိုတာဒါကျွန်တော်ပြောချင်ဟုတ်လားအလုံးမလုံးပဲမပြည့်ဘူးဟုတ်လားအဲ့တော့ကအေးဘီလာမဲအခုဒီစစ်ကြီးပြီးတဲ့
ठुत दे गोंगा तू टाइम पे गो ट्विन दे गोंगे ताबाऊ म्याजा पोरे ट्वेल तेरो टाइम पे में तेरा बे वेंगे रे म्याऊ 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 या पिरा तेरो टाइम तू की डाले गो तेरा ले छाऊ डाउन ले पिया तेरो ठाने में तो ना ले बीस जी पी रे ना इले सो या पो में सो ये ही नहीं गंजा में तेरो चीनी रे वेबिंग वेबिंग साइट डरे नुंगा ने सा अमेरिका को याऊं पिया राजी लाओ पे चित लाओ भी चुए ने बे त्रोम्या कुटे ने करे थाऊ गाया लाओ चिने करे चुटिंगा करे थाऊ तमाऊ थाऊ गाया लाओ का चुन चिने चिने ऐरा मियो पिए मतलब लाओ पिनो दी तो टाइम दिए में चिरे पीसी रे आले बे तो बे कोंगा कोंगे मकाबू कुना दी नंगान्या कुं कुरे निया में फकोंगा विंगोंगे म्याजी नेने ऐसो का अकुजी से पीरे कामे शिगा नगु चिगु म्याजों प्यान्या आऊं सुबिरा म्याजों प्यान्या आऊं सुबे में तने तने मयाबू तने तने मयाबू हिंगा चाऊने कोने ने शिने कोने सने साजम ऐलो को तो लोयाम ऐलो चाऊने चाऊ तो ड्रॉग बे तीबाये चीने में ठीक है निरोगा नगु चीने को हिंगा से कोने सुधलो अम्यांसों यांयां ने आऊं सोबिरा तो बाजूजा निदले इंगले पी में छोटे पिसी इंगले पी में लंबे पिसी रे गो इंगले दे मुवेना मुवेया बु बाजूलो ने उबमा वो ठे इंगले पी का लंबे ऐ लंबे वो ठे गो ना इंगले पी का लंबे में इंगले नुम्योरे गो तन्ने को न ठे दो ने ताजी आपे लोड लंबे पोबी मुया आऊं कॉपन सुनारे पेपिरा साइने में जाऊं ऐरी कॉपन यामा वैनाई ने ऐरा इलो वैनाई नो का ऐलो पेपिरा का जाऊं ने वैखाई ने ऐरा पूरा रे मानन्या को आलोट ले सुये नेंगान्या चोपी जाऊं ने ऐरा नेंगान्या का तका पीला को ट्विने पिसीरे चारो ले बे ऐरा नेंगान्या ने भी पीला को ट्विने पिसीरे चारो ले बे अयेंगा लो अयामे मत अयेंगा लो अतुल मत टाइम में ने छ
ไอ้นักงานเนี่ยตื่นเนี่ยตะชู่กงเปียซี้เนี่ยปัดเสร็จพี่แล้วถွေจีตาตาตาอะยิงก็ได้อะญาติชอบพี่อตรงไข่ตรุษีแม้ส่วนยีก็ปองมุ่งล่ะตาเนี่ยปองมุ่งเนี่ยอะคู่ปองมุ่งเนี่ยส่วนอะคู่อกาแม้เอ็มตันကိုชอบพี่ตาเนี่ยแหละเชิงกันมุ่งตาดิโลถွေจาพี่กูเนี่ยกาแม้ดิโลลงมาน้องเลงาช่องเนี่ยคนเนี่ยเซเนี่ยอะซะจิเอ็นโลชีลาได้ขาจ้ะมา อังกฤษปีกอะยังนโกชีกูเปลี่ยนยะไหนหมดจ้องสิฮล่ะเอริโดกะดิโลไดดีจารณะนะผิดเอาทูตองอองสอยเองอังกฤษปีอะแล้วเป็ดลุ่ละเตไดปีผิดเป็นปัญญาโดแล้วอลุ่ลุ่ละเดสุดาโกเค้าเจ้ารู้ติดๆเอริไดเมโซเวียตยูเนียนโดแล้วไดดีจาโดลันเยริผิดตีได้นอกปฐมชีฮุซาเซตอเตมันวาคอมมิวนิสต์คนละ ဟဲ့လားဒီစစ်တော်အတွင်းမှာလုတ်တဲ့ကွန်မြူနစ်စနစ်ဆိုပြီးတော့လုတ်အဲ့ဒီပြီးတဲ့နောက်စစ်ပြီးတဲ့ကံမဲ့ယူအီကော်နိုမစ်ပေါ်လစီကိုတဲ့ဟဲ့လားဒီစီးပွားရေးစနစ်တမိုးသဘောတမျိုးနဲ့နေပြီးလုတ်ရအဲ့ဒီလုတ်ပြီးတဲ့နောက်မှာတခါငါးနှစ်စီမံကိန်းတွေဆိုပြီးတော့ငါးနှစ်စီမံကိန်းတွေဆိုပြီးယူနီယံမဲ့လုတ်ခဲ့အဲ့လိုငါးနှစ်စီမံကိန်းတွေပထမစီမံကိန်းလုတ်တဲ့အခါတုန်းက ဒီတနင်္ဂနွေလုံးရဲ့ချင်းနေအားလုံးကိုဂျုံကြည့်ပြီးတော့တိုင်းတပြည်လုံးရဲ့ကောင်းဖို့ကိုအမြဲတမ်းကောင်းဖို့ကိုရှေ့ရှုကြည့်ပြီးတော့လုပ်ရတဲ့အခါဖြစ်တဲ့အတွက်လူတွေဟာစားကျင်တိုင်းပထမမစားရဘူးဝတ်ကျင်တိုင်းမဝတ်ရဘူးနေကျင်တိုင်းမနေရအဲ့ဒီလိုဖြစ်ရတယ်ဟုတ်လားဒီတော့ကျွန်တော်တို့တိုင်းပြည်ကိုပြန်လည်ထူထောင်ကြမယ်ဆိုလို့ရှင်လည်းပဲ နဲ့မလုံဖဲနဲ့အဲ့နေ့နဲ့မှကျွန်တော်တို့တိုင်းပြမကြီးပွားနိုင်မှုမထူထောင်နိုင်မှုစာခင်ဗျားတို့သတိရှိပြီနဲ့ဟုတ်လားအဲ့ဒီတော့ကပတိသာပင်ကမြေကပေါက်လာမှာမဟုတ်ဘူးပတိသာပင်ပေါက်အောင်ဆိုရင်ကျွန်တော်တို့အလုံလုံမှပေါက်မှာစာခင်ဗျားတို့နားလည်သိချင်တယ်အဲ့တော့လွတ်လပ်ရရပင်ရညာတော့လေလွတ်လပ်ရကလွတ်လပ်ရရတဲ့အခါမှာကြောက်ရွံ့လာမဲ့တိုင်းသူပြည်သားလူမျိုးအားလုံးရဲ့တာဝန်တွေ
ပြန်ပါသွားမှာပဲစာခင်ဗျားတို့သိသိနဲ့ဒီတော့အဲ့ဒီလွတ်လာရေးရတဲ့အခါမှာကျွန်တော်တို့ခုနစီမံကိန်းအမျိုးမျိုးနဲ့လောက်တောင်မှအနည်း20လောက်ကျွန်တော်တို့တကားရိုင်းရိုင်းပေါ်ပြပြောတကားရိုင်းရိုင်းပြောတယ်ဆိုတာကဒီတကားလက်ရိုင်းရိုင်းပြောမှလူတွေကမှတ်ပြီဟုတ်လားတကားရိုင်းရိုင်းဆိုရင်တော့အတော်ကိုပြေအောင်ကြိုးစားနိုင်မှလုံနိုင်မှအဲ့ဒါ အတော့ကိုကုန်းလုံးနိုင်မှကျုံးလုံးနိုင်မှအနည်း20လောက်ရှိတဲ့အခါကျမှတော်ခါကျမယ်ပြီးတော့ကျွန်တော်တို့ကတခြားတဲ့၃ညကစပြီးအကုန်လုံးပြန်ပြီးတော့ကအုတ်မြစ်ချပြီးအလုပ်လုပ်ရမှာဆိုတော့ကျွန်တော်တို့ကတခြားနိုင်ငံတွေကခြီလန်းတလန့်လန့်ရင်တခြားလက်လက်တဲ့နိုင်ငံတွေကခြီလန်းတလန့်လန့်ရင်ကျုံးတို့ကခြီလန်း၄-၅၀လန့်လိုက်နိုင်မှအဲ့ဒီလိုလိုက်နိုင်တဲ့အခါကျမှနောက်ဆယ်နှစ်အနည်း20တန်ကြီးအား
ကျွန်တော်တို့ရဲ့ရဲကမင်းနဲ့ချိုးသွေးရဒီလူမြင်နေမြင်ရတဲ့ကလည်းမျက်နှာချိုးသွေးရဖားတဲ့လူနိုင်ငံမျိုးဖြစ်နေပါပဲစားခင်ဗျားတို့အစီအစဉ်ကမ်းနေပါ